အလုံးပဲမင်္ဂလာပါဗျကျွန်တော်လူငယ်တွေ better version ဖြစ်ဖို့အတွက်နေ့စဉ်မျှဝေပေးနေရမာရိုပဲဖြစ်ပါတယ်ကျွန်တော်ဒီနေ့အဓိကဟို sharing လုပ်ပေးတဲ့အကြောင်းအရာလေးအလုံးပဲပေါ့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 ဖြစ်တဲ့အကြောင်းအရာလေးဖြစ်မယ်အဲ့ဒါဘာလဲဆိုတော့ the forest game ကို bollywood version နဲ့ short ထားတဲ့ကျူးစင်လေးကိုဒီနေ့ကြည့်ပြန်ကြည့်ကြည့်ပြန်တယ်ပေါ့နော်ကျွန်တော်အရင်တော့ဒီ forest game ရဲ့ original movie လေးကြည့်ဘူးလေအရင်ကောင်းလို့ဒီ india version နဲ့ပြန်ပြကြည့်အရင်မှာအရင်ကောင်းလုံးနဲ့စကားဖြစ်တယ်ပေါ့နော်အဲ့တော့စိတ်ကူးပေါက်လာတယ်ကျွန်တော်အများကြီးတဲ့ဒီကကြည့်ပြီးအတွေးလည်းအများကြီးရတယ်အသိပညာလည်းအများကြီးရလာတယ်အဲ့တော့ဒီဗီဒီနေ့အဲ့ကြောင့်မလို့အဲ့ဗီဒီယိုလေးကိုဒီဗီဒီယိုလေးကိုလှုပ်လာခြင်းဖြစ်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ပထမဆုံးနေကျွန်တော်အပိုင်း၄ပိုင်းနဲ့ကျွန်တော်ရလိုက်တဲ့ idea လေးကိုအဓိကဆွေးနွေးသွားမယ်ဒီတော့ဒီဇက်ကဇက်ဝင်ခန်းတွေကိုပြောပြတော့ဇက်ဝင်ခန်းတွေကိုပြောပြမယ်နေဘာလို့လှုပ်သွားခြင်းလဲဆိုတော့ကျွန်တော်ဒီတည်းကရလိုက်တဲ့အသိပညာလေးတွေပြန်ပြီးပြောပြမယ်ဘာလို့လဲဆိုတော့ဒီဟာလေးပြီးအောင်လဲကျွန်တော်ဒီရုပ်ရှင်ကိုကြည့်ပြီးတော့သွားပြီးတော့ကြည့်ဖို့သွားတောင်းဆိုချင်တယ်ကျွန်တော်ဗီဒီယို movie telegram တွေကြည့်ရပါဘောเนาะကျွန်တော်အဲ telegram link လေးကိုလည်းကျွန်တော်ဟိုချပေးမှာပေါ့เนาะကြည့်တင်တဲ့သူရှိရပေါ့ဒီတိုင်းရှာကြည့်လိုက်ရင်လည်းရောက်ရပါကျွန်တော်ချပေးမှာပေါ့เนาะကြည့်တင်တဲ့သူရှိရကျွန်တော် comment မှာရေးပေးခဲ့အဲစကား link လေးကျွန်တော်ချပေးမှာဒီမှာကျွန်တော်ဘာလဲဆိုတော့ပထမဆုံးအနေနဲ့ကျွန်တော်ဘာလဲရလဲဆိုတော့ဒီဘဝအောင်မြင်နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ Saudi ရုပ်ရှင်တွေရှာလိုက်တဲ့ဟို idea လေးပေါ့เนาะသူဒီတဲမှာဆိုရင်သူကဘာလဲဆိုတော့ตัวตะคู่ก็ไปออนไซด์เนี่ยตู้ป้อมมาดอกช็อตอุ้มมาตู้เทนนิสกระจ้าเลยอปี้ปลายเนี่ยตู้สิทธิ์แท้วินเนี่ยตู้ซีบัวให้หลุดเดพี่ก็ตู้ป้อมมาลุกขึ้นได้อย่างไอ้ไอ้มาตู้อ่ะดีไซน์มันแบบตะคู่สู่ตะคู่ไปออนไซด์ตัวทะเฉิงเนี่ยมาตะคู่ไปหลุดเดสิทธิ์แท้มาสู่สิทธิ์ไตได้อปี้จ้องมาตัดเลยอปี้ปลายเนี่ยหาไปดีไซน์มันแบบตะคู่ไปหลุดเดอ่ะแล้วจนเปลี่ยนมิวดีมูดียกเสียงนี่พี่เปลี่ยนมิวต้องตัดมาสู่จนเราป้อมมาจนอาชิมาเลยวิดีโอเล็กตะพุหลุดเลย The One Thing คือเจ้าอย่างนี้ป่ะเนาะไอ้หลูเว้ยจนพวกมันตะวันเต้ဆိုไอ้ยาอย่างอยี้จิดาจังจนဒီချုပ်ရှင်လေးမှာဆိုအဲ့တဝမ်းတင်းဆိုတဲ့ဟာလေးကိုအိုင်ဒီယာယူသေးခြင်းနဲ့ပေါ့နော်တဝမ်းတင်းကကျွန်တော်တို့ဘဝမှာအရန်အရေးပါတယ်ဘာလဲဆိုတော့ကျွန်တော်တို့တခုဆိုတခုပဲအောင်ဆိုင်တာကျွန်တော်တို့ဘာလဲဆိုတော့အလုပ်တွေအများကြီးလုပ်တယ်အလုပ်တွေအများနဲ့မပြီးဘူးမပြီးရင်ပဲဘာဖြစ်လဲဆိုတော့ကျွန်တော်တို့ဘဝမှာထင်သလောက်မအောင်မြင်ဘာလို့လဲဆိုတော့ကျွန်တော်တို့ဟိုကလည်းဖြာများဟိုကလည်းလှုပ်ချင်ဒီကလည်းလှုပ်ချင်ဟိုကလည်းလှုပ်ချင်ဒီကလည်းလှုပ်ချင်ဆိုတော့ကျွန်တော်တို့ကဘာလဲဆိုတော့အယုန်ဒီပြန့်လို့ပြောတခုလေအာရုံမဆိုင်ပါနဲ့ကျွန်တော်ကဘာလဲ level တခုမှာဆရာကြီးမဖြစ်တော့ဒီသူဆိုကြည့်ကြည့်တာအုံတော့မကောင်းဘူးနော်အုံတော့လည်းမကောင်းဘူးကြက်လည်းမပြည့်ဘူးကြက်မပြည့်သူတယောက်ကအပြေးပြရင်လည်းအားကစားလုပ်ရင်လည်း number 1ပဲဒီ tennis ကစားရင်လည်း number 1ပဲစီးပွားရေးလုပ်တဲ့အချိန်တော့ millionaire ဖြစ်တဲ့လေအထိအောင်မြင်တယ်သူတယောက်ဖြစ်ခဲ့ဒါကြောင့်ဒီမှာပြန်ပြည့်သွားမှာဆိုရင်ကျွန်တော်ဘဝမှာဒီချိန်ထဲမှာတခုလည်းအောင်ဆိုင်ဖို့လို The One Thing ဆိုတဲ့ video မကြည့်ရသေးကျွန်တော်တော့ပြည့်ကြည့်ကြည့်ကျွန်တော်ရဲ့ဟို YouTube channel မှာရှိနောက်တစ်ခုကကြာတော့ဘလောက်ပဲညံအားနဲ့အားနဲ့ကျွန်တော်မှာဆိုအကျိုးစားနေတဲ့သူအတွက်နေရာတစ်ခုမဟုတ်တစ်ခုအမြဲရှိသူဆိုရင်အเจ้าပြည်ကမ်းမှာအရန်အားနေတယ်ကွာအားနေတဲ့သူတယောက်ကဘလို့ဖြစ်ပြီးတော့အเจ้าမှာဆိုဘွဲ့ရတယ်တနစ်တနပုံပန်အောင်တယ်ဘာလို့လဲဆိုတော့အမြဲတမ်းအကျိုးစားနေတဲ့သူအတွက်နေရာရှိရဆိုတာဒါမျိုးကိုပြောချင်တာ तू ကအပြေးပြိုင်နေသူတကယ်ချင်းနေအနောက်ကဂဲနဲ့လိုက်ပေါက်လို့ဆိုပြီးတော့ तू ကဘောလုံးဝင်းနဲ့ဖျက်ပြေးသွားအမှအားကစားနီးပြဆရာတွေ့ပြီးတော့သူ့ကိုသူတို့အပြေးပြိုင်နေပွဲဝင်ပြီးတော့ပြိုင်ဖို့ခေါ်လိုက်တယ်ဒါကကျွန်တော်အိန္ဒိယ version ကိုပြောပြနေတယ်နော်အပြေးပြိုင်ဝင်ခွဖွဲ့နေနေတော့ကိုယ်ရမျိုးရှိရတကယ် original ကျွန်တော် original တဲ့ဒီဟိုဒီ bollywood ကားနဲ့ပြန်ကြည့်မယ်ဆိုရင်ဒီ bollywood ကားပို့ပြီးတော့ကြိုက်တယ်ပေါ့နော်မင်းသားကလည်းကျွန်တော်ဟိုအားလုံးသိတဲ့အတိုင်းဟို pk ရိုက်တဲ့ရုပ်ရှင်ရိုက်တဲ့မင်းသားပဲပေါ့နော်သူကြိုက်တာဆိုတော့ကျွန်တော်ကဒီအိန္ဒိယကားကိုပို့ပြီးတော့ကြိုက်တယ်နောက်တစ်ခုကကြာတော့ဟိုကျွန်တော်တွေကဟိုဘဝမှာ unique ဖြစ်နေဖို့လို့တခုမဟုတ်တခုထူးနေဖို့လို့သူများတဲ့ကွာသူများတဲ့မထူးဆိုရင်ဘဝမှာတကယ်အောင်မြင်သွားတဲ့သူတွေပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်သူများတဲ့တခုမဟုတ်ထူးနေတဲ့သူတွေပဲကျွန်တော်ဘဝမှာထူးမှယူမှာမထူးဝင်မယူဟုတ်ပြီနော်ကျွန်တော်အဲ့ပြန်ပြီးထူးဝင်မယူဒါကြောင့်ကျွန်တော်ဘဝကတခုမဟုတ်တခုအများထူးနေဖို့လို့နောက်တစ်ခုကကြာတော့ဘဝမှာအောင်မြင်နေဆိုရင်ကျွန်တော်သူများအထင်အမြင်တွေ view မဆိုင်ဖို့အရေးကြီးတယ်ကျွန်တော်တွေကဘာလဲဆိုတော့သူများအထင်တွေအမြင်တွေ view ဆိုင်မယ်ဆိုရင်ကျွန်တော်ရောက်တဲ့နဲ့ရောက်တဲ့တဲ့လောက်ကျွန်တော်ပန်းတန်ကိုရောက်မှာမဟုတ်ဘူးကွာသူဆိုကြည့်ကြည့်လိုက်ဟိုသူအပြေးရဲတောက်လျှောက်ပြေးရဲဘယ်သူမှ view မဆိုင်ပဲပြေးရဲအတွက်ဘာဖြစ်လဲဆိုတော့သူ့ကိုကပငင်းငင်းရဲအတွက်ဟိုနိုးကပငင်းငင်းရဲအတွက်သူဆွဲဆောင်နေရလားဘာလို့လဲဆိုတော့အဲ့ချိန်မှာသူတို့တိုင်းပြကစစ်ပွဲအရင်ဖြစ်တယ်ထီကုန်းနေအရင်ဖြစ်တယ်ဒါမျိုးတွေပေါ့နော်ဒါမျိုးတွေတွေ့ရတာဒါကြောင့်သူတို့ကအဲ့လောက်ထိကျွန်တော်ဘဒုဘကယူထားမိတဲ့ပြည့်ရဲ့အတွက်ဒီလိုမျိုးအရာတွေထိုက်အောင်မှုရှိရပါတော့ကြည်ကြည်မှားတယ်။ဒါကြောင့်ကျွန်တော်ကပါလဲဆိုသူများအထင်အမြင်တွေဘဝမှာဂယူမဆိုင်မိတဲ့တခါကြရင်ကိုဖြစ်ချင်တာတွေကိုလုပ်ဖို့အရင်အရေးကြီးရယ်။နောက်တစ်ခုကကြာ limited belief ကျွန်တော်ဘဝမှာကိုကတ်တတ်မှမဒီကတ်တတ်ထားအရာရှိရယ်။ဥပမာဆိုရင်သူဆိုရင်ပါလဲဆိုလမ်းမလျှောက်နိုင်ဘူးဆိုရင်သူ့မှာ limited belief ရှိရယ်။အဲ့ limited belief ကိုဖျက်လဲဖျက်နိုင်တော့ဘာဖြစ်လဲဆိုအပြင်းအထန်ဆုံးသူဆိုရင်တယောက်ဖြစ်သွားတယ်။လုံးဝ champion ဒီ olympic ပြိုင်ပွဲမှာတောက်ရောက်ပြိုင်နေနိုင်တယ်သူလည်းနိုင်တယ်နိုင်ငံပြိုင်ပွဲလည်းနိုင်တယ်သူလည်းနိုင်တယ်ဘာလဲဆိုတော့
तू आ तू तू ये ओनर है मापा ले तो तू ये ना लैम शॉप ना तू लिमिटेड बिलीव से अरे लैम शॉप ना तो ये मातू तो कहीं ना कहीं लाइफ आउट है शिमा तू ट्रैप ये ना तू लिमिटेड बिलीव शॉप तू आप यो मिया पी ना यो आ ठाम यू ट्वी आ मनो ताजा चिनो बो मा को गिंगे रो कैंटर में मती कैंटर था लिमिटेड बिलीव दी छाप वो यंग जी ओके नंबर टी बो नंबर टी से नॉट को चा रो चो आलो से हुई था लोग में छिछिन भी था चा प्यो प्या में बोनो छिछिन भी था मा तो ती रे मा से बाले सो चनो रे या प्यो ली जी सो या ने प्यो प्या में बोनो बाले सो चनो बो मा लू पे से छिन छिछिन भी वा ला चनो सिप मान सो छिछिन लो चनो मी ने दी मा सो इन ले डाउ छाओ दी दी का मा से जी बु ले लु ती बाले में बाले सो तू अभी सो इन ले लोंग पे से छिन ने बे छि के तू ता सी या बा या मे सो बा मा म्यो ने तू कॉम मा ले तू छि दे बों सा ले तू कॉम मा ले सी या बा या छिन लो या या जिन लोग से सही दिन मिशी बने हैं पेश है जिम्मी उन्हें बैठा शाओ चेक किया तू बुआ बैठा शालो मत तू अम्मी ने ए जाने तू पेश है जिम्मी उन्हें चेक आया तो बाले तो तू सिया दोनों दिया सिया भाया भी यहाँ में तू मियो नी जाने चेक में तू चुनो ना खापू भी अपने भाया ना तू कूने ने जा बाले तो तू तगे जिन मिजाजू बाबा ओ तू कौन मालूम है तो बाले तो ठीक है सही ने वैसा सहने सही ने वैसा सहने बाले सो तू रो ले ठीक है ओ तबो था भी उससे सहने लीजा से सहने युद्ध तो से सहने चुनाव बुआ मार दिया दिलो में लू रे पो भी लू आ जाए बना दी फॉरेस्ट कैन या तू लू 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 मियो ये बना चो चीज़ में डाल मार दो ने को आ भाभी यहाँ में जो पी चाऊचा तू तुम्हें जी तो ले तू ओ पलाउटी जा योले तो तू ये सीवाई जा रे ये शे या टो तू मिदा तू ते वाई तंगे जी मिदा तू तो अभी अपी लाइट है तू तंगे जी तू चल तू मार तू तू थोड़ी क्या चल तंगे जी वो शोधा से याले मिलो बालों ने तो तू तंगे जी ते वाई जो तू मिदा तू ले तो अभी अपी जाम लो तू अलो महोगु तू जाते याद है ते तू मिदा तू अटवा तू तंगे जी भाई तो तू डीसी वाई आइडिया तू तंगे जी पी के आइडिया ले सो तू मे ती पसंद या पसंद मे मिदा तू ने साइने तो भी तू मिदा तू ती कॉमनी ये शे आए तो वो ती तो अभी अपी लाइट ती लोग पेसा जिम्मी उन्हें छिखे टूटी आओ ना ना तो क्या भाता ही जो भाता ही तो ले यार यार कौन है मैसेज ली चलो शेर ने उठी हुआ है चाऊ यार पी गए तो रो नहीं क्या माँ ऐ डॉग जो भाता ही से बोए यार पी लिए छे तो शो भाता ही से बोए पी लिए छे मैं टाइम ही मजे में तो पी था अब माँ तो आ भाप्योले सो भाता ही सो आ रे तो य लाउची नियाले मोबे सुडा विप्यू नियाले मोबे मे जेरी तोबियो कोको ए नियाले मोबे बाले तो भाता ये सो मे सेई थे मा शी ए चाओ या पियो चनो भाता ये तियोंग ने ते अमो बवा नि जा मलो बा क्वा चनो अयिन नो वा चनो रो कान हो पानवे छिन आ हो ठेई ठौदा ए जा शी ए बे भाता काउ ने हो भाता मा काउ थी हो इस्लाम मा काउ क्रिश्चियन मा काउ बौद्धा भाता मा काउ बिलु मियो चनो खौ ने हो भा मा मति जाई तुई खान दा ए चाओ या शी ए चनो नाउ मियो तो मा दा मियो शी लो मिया रो लू रा लू सो आ लू वे क्वा चनो भाता ये ती अचाओ वे चनो गबा ये वं बा अटेई साउ नि फिट दे सिप पोई ये फिट दे अखु चिन नि ब्यान मियो ची लाइ मे सो ये चनो दिमा दे भाता ये सो ङ्क फ्या योगा ए लु ब्यो रे बोनो दी साउ दे मा तू तू यो यो ले तू ङ्या ते मे वा भाता ये सो बा ले भाई सब सिपोए तो पाले तो प्यो है ना ना प्यार योगा ने टू रे अब हाँ ठीक है सिपोए प्यार भी अच्छी में तो ये भाता ये जो प्यार नियम तो यार दशी चाहिए मासूम ने आलो ती जा वाले चलो भाता ये जो सिपोए भाई प्यार है भाता ये सोच चलो सही थे मां कहाँ नहीं है जा सही कहाँ नहीं है जा प्यार है ती साउ ठीक है मासे पाले सो भाता ही माइन मम्मी और पाले सो तू बी यहाँ यू ठाउ पे भी बोल सो पियो तू चाऊ ने तू तंगे ती तू तू नाउ ठे तंगे ठीक है वो ना चाऊ ने पियां पियो अलू भाता ही माइन मी ने सिपो एरिया मा कले रियो ปัญญาแต่ปัญญาปัญญาตั้วตื่นไปบ่เนาะจ้องนี่ตั้วพ่นไปเลยบาเลยสออติปัญญาอาเนี่ยด้วยดีโหลမျိုးหมายนี่มีเดียวบ่เนาะตุนยาเปียวได้โยนน่ะမျိုးอีบาမျိုးอีสาမျိုးတွေးရတယ်ဒါကြောင့်ကျွန်တော်เนี่ยบาเลยปัญญาเยสออยังเยจีตุนยาเปียวได้ไม่โยนบ่เนาะปัญญาสออะม้าแม่อะก้าวสออะจ้องจุ่ไว้แม่ไปป้ายจ่าနိုင်တယ်ตัตติอยู่เปียวဒါမှကျွန်တော်ปัญญาแต่ขอบ่เนาะကျွန်တော်จ้องเนี่ยตื่นไปไล่ได้ปัญญาเยตะคู่เลยอากู
လုပ်ချင်တဲ့ idea ရှိကြပါလိမ့်မယ်လူတိုင်းစီးပွားရေးလုပ်ချင်တယ်ကွာဒါပေမဲ့စီးပွားရေးတစ်ခုစားလုပ်ပြီဆိုရင်ကျွန်တော်ရဲ့ idea ရှိုံနဲ့မြင်အောင်အဲ့စီးကိုယ့်ရဲ့ product ကိုလူတွေဘယ်နှယောက်သုံးအောင်လုပ်အောင်မလဲဆိုတဲ့အပိုင်းကလည်းအရန်အရေးကြီးတဲ့အပိုင်းလေးတစ်ခုဖြစ်တယ်ပေါ့နော်ဒါကြောင့်ကျွန်တော်ကဒီထဲမှာဆိုရင်ကျွန်တော်ကလည်း marketing background ဆိုတော့ကျွန်တော်စီးပွားရေးလုပ်ချင်တယ်ဆိုရင်ကျွန်တော် idea တစ်ခုလည်းရှိလို့မြင်အောင်ပေါ့နော်အဲ့ idea ကကျွန်တော်လူတွေရဲ့ lower chat နဲ့လူတင်တာ
ဖြစ်ရမယ်ဒီကြောင်းတဲ့ idea ကျွန်တော်ထုတ်လိုက်ပြီးကျွန်တော်ကွန်ပျူတာထုတ်လိုက်ပြီးဒါပေမဲ့အဲ့ကွန်ပျူတာကကျွန်တော်ဈေးကွက်မှာလိုအပ်ချက်မရှိဘူးဆိုရင်ကျွန်တော်ကအဆင်မပြေနိုင်ဘူးဟုတ်ပြီနော်အဲ့တော့အဆင်မပြေနိုင်လို့ဆိုဘာလို့ရမလဲဆိုတော့ကျွန်တော်တို့ number 1 tier ဈေးဝိုင်းဆက်လို့မယ်ဆိုရင်ငါ့ product ကတုံးနေတူတကယ်ရှိရလားငါ့ product ကိုဘယ်သူလူမျိုးတွေကသုံးမှလဲဆိုမျိုးကိုပြန်ပြီးမေးကြည့်ဒုတိယတစ်ခုအနေနဲ့ကျွန်တော်ဘာလဲဆိုတော့ဒီငါ့ product ကိုလူတွေအများကြီးသုံးလောက်ငါဘယ်လိုလုပ်မလဲဆိုရင်နီးလန်းတွေကိုတိကျတော့ကျွန်တော်က marketing ဆက်ပြီးတော့လေးလာမှာပဲရောက်မှာပေါ့နော်ဒီ video မှာကျွန်တော်ရဟိုအဆုံးထိပြောလို့ရအောင်ပေါ့ကျွန်တော်စီးပွားတခုလုံးမှာကျွန်တော်ကအရေးပါဆုံးတခုပြောပါဆိုရင် marketing လောက်မြင်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တွေကဟို marketing ကိုလေ့လာဖို့လေ့လာစေတင်တယ်ပေါ့နော်စီးပွားရေးဆောက်လုပ်တင်တဲ့လူငယ်ဆိုရင် marketing ကအရင်စိတ်ဝင်စားဖို့လည်းကောင်းတယ်စိတ်ဝင်စားဖို့ကောင်းလာတဲ့အပြင်ဟိုကိုယ့်ရဲ့ product ကိုလူတွေဘယ်လိုသုံးအောင်လုပ်အောင်လုပ်ရမယ်ဆိုရင်နီးလဲကျွန်တော်တော်များ marketing ဆိုကြော်ညာတခုပဲလုံးဝမဟုတ်ဘူးပေါ့နော်ကျွန်တော် marketing ဆိုတာလူတွေကိုယ့်ပစ္စည်းကိုဘယ်လိုသုံးအောင်လုပ်မလဲဆိုရင်နီးလဲတွေကိုစက်ပတ်ပြီးစဉ်းစားမျိုးကျွန်တော် marketing လို့ခေါ်တယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီနေ့ဒီ video လေးကနေပြီးတော့ဟို message ပေးတင်တဲ့ message က၄ခုရှိရပါတော့ကျွန်တော်ဘဝအောင်မြင်ဖို့အတွက်ဆိုရင်ဒီတည်းကရလိုက်တဲ့ဟာဆိုရင်ကျွန်တော်တို့က the one thing ဆိုရင်အရာအောင်စိုက်ဖို့လိုတယ်တခုတည်းမှာလုပ်ပြီဆိုရင်လုပ်ရင်လည်းဖြစ်အောင်လို့ဖြစ်အောင်အဲ့လုပ်တဲ့အရာကိုလည်းကျွန်တော်အကောင်းဆုံးဖြစ်အောင်လို့မလုပ်ရင်လည်းလုံးဝမလုပ်နဲ့ဟိုလိုလိုဒီလိုလိုမလုပ်နဲ့ဒါက number 1ဘဝအောင်မြင်ချင်းပြစ်တာမှာဆိုရင်လည်းကျွန်တော်တို့ကပေးဆက်ခြင်းမျိုးနဲ့ပဲချက်ရမယ်ကျွန်တော်ရယူခြင်းမျိုးနဲ့ချက်ရင်ကျွန်တော်နှစ်အောင်လုံးပူပဲပေါ့နော်ကျွန်တော်နောက်တစ်ခါကျတော့ဘာသာရေးဆိုတာကျွန်တော်စိတ်ထဲမှာရှိရဲ့အရာစိတ်ထဲမှာရှိရဲ့အကြောင်းအရာပေါ့နော်ဟိုကိုယ့်ရဲ့စိတ်ထဲမှာကြင်ရောက်နေတဲ့အရာကိုကျွန်တော်ကဘာသာရေးလို့ခေါ်တယ်ကျွန်တော်တွေကဟိုလူတွေထင်သလိုကိုယ့်ကိုယ်ယုံကြည်မှုတွေစိတ်ကမှုတွေဟိုပွဲလမ်းတပင်းတွေဒါတခုမှမဟုတ်ဘူးဒါရက်အပေါ်ရင်တွေပဲကျွန်တော်ဘာသာရေးဆိုတာကျွန်တော်စိတ်ထဲမှာရှိရဲ့အကြောင်းအရာပြောတာနောက်တစ်ခါကျတော့စီးပွားရေးလုပ်မယ်ဆိုရင်ကျွန်တော်ကဘာလဲဆိုတော့လူတွေရဲ့လူချင်တာနဲ့လိုအပ်တာသိအောင်လုပ်ပြီးရောကျွန်တော်အဲ့အဲ့ဒါကိုကျွန်တော်သိအောင်အရင်လုပ်လုပ်ပြီးရောအဲ့ဒါကိုကိုယ့်ရဲ့ idea နဲ့ပေါင်းပြီးရတယ်ကျွန်တော်ဘာလဲဆိုတော့အဲ့ product ကိုလူတွေဘယ်နှယောက်သိရမလဲဆိုတာလောက်တာမျိုးဒါ C4 ကြီးလို့ခေါ်တယ်ပေါ့နော်ဟုတ်ပြီကျွန်တော်ရဲ့ဒီနေ့ video တွေကိုဒီမှာပဲရှင်းလိုက်ပါမယ်ဗျဒီ video နေပြီးတော့လည်းတွေးစီရအောင်အများကြီးရသွားမယ်ဆိုတာရှင်းကြည့်ပါတယ်ကျွန်တော်အခုအစိုးထိကြည့်ပေးခဲ့တဲ့တူတူတယောက်ကြည့်တော့ကျေးဇူးအများကြီးတင်ပါခင်ဗျကျွန်တော် video လေးဒီမှာရှင်းလိုက်ပါ